ကျလာသွားသောညီကိုမောင်မှပေါင်းတို့ဒီကနေ့အာရဝင်ဒုကာလပထမတနင်္လာနေ့မှာဖတ်ရတဲ့ကျမ်းစာကတော့ရှင်မာဒေဥအခန်းကြီး၈အခန်းငယ်9မှ17ထိဖြစ်ပါတယ်။ဖျားသခင်ဆိုတာအားလုံးကိုသိမြင်တော်မူပြီးသားဖြစ်ပါတယ်။ကျမ်းစာထဲမှာတော့ယေရှုဖျားရှင်ကိုယ်တိုင်အံ့ဩယူလောက်ရတဲ့အဖြစ်ပြက်နှစ်ခုကိုတွေ့ရပါတယ်။ပထမအဖြစ်ပြက်တစ်ခုကယေရှုဖျားရှင်ရဲ့နေရင်မျိုးနာဇရက်မျိုးကလူတွေကယေရှုဖျားရှင်ကိုမယုံကြည်ကြလို့အံ့ဩခဲ့တယ်။အခုဖတ်တဲ့ကျမ်းစာထဲမှာလည်းဘာသာပဖြစ်တဲ့လူတရားတတ်မှုကဘာသာပလည်းဖြစ်သေးတယ်။အာနာလည်းရှိသေးတယ်။ဒါတောင်ယေရှုဖျားရှင်ကိုယုံကြည်နိုင်သေးတယ်။အာနာရှိရတဲ့နဲ့နှိမ့်ချနိုင်သေးတယ်။တပည့်တော်ရဲ့အိမ်မိုးအောက်သို့ကိုယ်တော်ကြွဝင်လာမှာကိုတပည့်တော်မထိုက်တန်ပါဘူးတဲ့အာနာရှိတဲ့လူပိုက်ဆံရှိတဲ့သူတွေကနှိမ့်ချဖို့ခဲယဉ်ကြပါတယ်အာနာရှိပြီးစိတ်နှိမ့်ချတဲ့လူဆိုလို့မရှိလောက်အောင်ထိရှားပါတယ်ဒါကြောင့်ယေရှုဖျားရှင်မိန့်တော်မူထားတာကကလက်အုပ်ကအပေါက်ထဲကိုသူ့ခေါင်းရှို့လို့ရရင်ရမယ်တတိမြာကောင်းငင်ဘုံရောက်ဖို့ခေရင်လာပြီတယ်လို့ဆိုထားပါတယ်ယေရှုဖျားရှင်ငယ်ငယ်လေးကလေးကနေလာတဲ့နာဇရက်မြို့ဒီမြို့ကလူတွေကလည်းယေရှုဖျားရှင်ကိုသိကြပြီးသားပါပဲသူကလက်သမားသားမဟုတ်ဘူးလားဒီအတတ်ပညာတွေဘယ်ကရလာတာလဲဆိုပြီးတော့ယေရှုဖျားရှင်ကိုအထင်မကြီးကြပါဘူးမလေးစားကြပါဘူးမိမိတို့ကိုယ်ကိုယေရှုဖျားရှင်ရှေ့တော်မှာမနှိမ်ချကြပါဘူးအဲ့ဒါကြောင့်ယေရှုဖျားရှင်ကသူတို့မယုံကြည်နိုင်ကြတာကိုအံ့ဩတော်မူပါတယ်အခုလိုအာရဝင်ဒုကာလမှာယေရှုဖျားရှင်ကိုလက်ခံကြိုးဆိုနိုင်ဖို့ကသင်စိတ်နှိမ်ချဖို့အရေးကြီးပါတယ်လူတရားတတ်မှုလိုကိုတော်ကြွဝင်လာမှာကိုလက်ခံယူဖို့တပည့်တော်ကမထိုက်တန်ပါဘူးလို့နှိမ့်ချပါတကယ်တမ်းလေမထိုက်တန်ပါဘူးကျွန်တော်တို့ဟာဖခင်ကဖန်ဆင်းပေးလိုက်လို့ဖြစ်တည်လာရတာပါဖခင်ရဲ့အသက်တာတော်ထဲမှာပါဝင်ခွင့်ကျေးဇူးတော်မပေးရင်ကျွန်တော်တို့သေးပြီးမြေမှုန့်ဖြစ်ယုံပါပဲရှိပါတော့တယ်ကိုကိုကူဘာမှအထင်ကြီးစရာတကွက်မှမရှိပါဘူးဘာသာသူအားလုံးလေဖခင်သခင်နဲ့ပေါင်းဆက်နိုင်ဖို့နှိမ်ချတဲ့စိတ်ထားကိုမွေးမြူကြပါစို့။နားဆင်သူအားလုံးဘုရားသခင်ကောင်းကြီးမင်္ဂလာများခံစားကြရပါစေ။